မှာလေအပြောဆိုရလည်းမရှိပါခေါနေဝေးလူတကူရဲ့ကင်းกว่าမခေါ်လို့သူလေးမဝဲဘူးလဲမလိုက်ဝင်သူမို့ပါအကြိုက်တွေ့လို့သူလိုက်သွားတော့အရှိတ်ထီအောင်ခံလာနေရတာI feel better.